มพีดุขาวิพยายิเรบุยลูบัวธรรมดาแต่เนียสวรรค์มาลุ่มยาวยาลุงามหากยุนาดูมชีบกวาอารมิชิโนพยาเยราชิตาดนาคงนอนันนากุยงจีเมียมันจุดดังวินซียามพีดุขาวิพยายิเรบุยลูบัวธรรมดาแต่เนียสวรรค์มาลุ่มยาวยาลุงามหากยุนาดูมชีบกวาอารมิชิโนพยาเยราชิตาดนาคงนอนันนากุยงจีเมียมันจุดดังวินซียาเศร้าบุญจะรู้เนี่ยไม่เสียจาลายมาสุยลาอุลามาห้องลาอุลายายมีโลเน่มีโลมาตัวอุลาชายชิดจัตโลโอ้ลูกบุญบาดากันเลยตาดนามนาเราสุโรนัทเอาง่ายโจลาวิบุญบาดาเศร้าบุญเนี่ยดีจาลาโลยายลาเรเน่ลาโอกาสกระโดดจูบเวยี่ยงๆชัวร์ไม่ยากเช่นนั้นช่วยจะเราเลยโอกาสกระโดดจูบเวนกกาเจเจลีทวดสุยามาเจ้าตะลุลุเชื่อละช่วยจะเราเลยชิคุระตระหนักอยู่กันงาวดีละเชมาดีละสาวดีละชุกรีไม่ยากหรอกยาวิญญาณเราเลยนกกามันช่วยเยี่ยมปุระบาดาเนี่ยบริสิราจาลาโรยายลาเลยเนลาเลยพิวลาเลยเปียลาเลยห้องลาเลยนวันลาเลยกูบาดาเย่ชีกันที่ยาลีบุปติบุปอเบลีบาปฏิบุกะตวบามติยะปิชิบายันมิวนาบวิปติจยาลีบาสุโรสุนีนาเวโอกาสกระโดดจูเรมาปาบุลาไอ้เมื่อชีกันนิกูอติสิจารมติโยหูไม่ยังนะปุระบาลาลีมาโยทายโยเฮโอกาสสูสุเยบริวารสาสุวรรณติหรือว่าตั้งใจเนี่ยสร้างด้วยมันไม่ได้บุญเช่นไอ้เราชีกันกระโดดจูลีบุรุษมาเย่เจนเจนตั้งทั่วปีโลปีหน้ามาสู้ในโลกบุญเช่นอะไรอันนี้เนาะอาจารย์ลูกเดียวยีชูไหมยีชูเลยสุราไม่ยอมชูราเอาไปเถอะလူတယောက်ရေချိုးတယ်ဆိုရင်မိမိရဲ့ခန္ဓာကိုယ်မှာအငြိအကျေးတွေတန်ရှင်းအောင်ရေချိုးပါဘူးလားချိုးပါပါတယ်ဗျာပြီးတဲ့အခါမှာကျမ်းမာရေးအရာအချမ်းအပူမျှတအောင်ရေချိုးပါဘူးလားချိုးပါပါတယ်ဗျာရေချိုးမှအပူထွက်မှာလေကျမ်းမာရေးအရာအပူအေးမျှတအောင်လေရေချိုးရတယ်အငြိကြီးဒီတန်ရှင်းအောင်လေရေချိုးကြရတယ်ရေချိုးတဲ့ပုဂ္ဂိုလ်တော်မှာအင်္ဂါနှစ်ချက်မရှိဘူးလားရှိပါပါဗျာရ
ရေချိုးတာရည်ရွယ်ချက်နဲ့ရေချိုးတာအလဟတ်တရေတွေလောင်ချိုးနေတာမဟုတ်ဘူးတန်ရှင်းဖို့နဲ့ကျမ်းမာရေးကောင်းဖို့ဘယ်နှချက်လဲဟောဒီအဝတ်ဝတ်တယ်အားလုံးဒီမှာအဝတ်တွေဝတ်ပြီးလာတယ်အဲ့ဒီအဝတ်ဝတ်တာဘာကြောင့်ဝတ်တာတင်းအရှက်အကြောင်းပုံလွှမ်းခြင်းလို့မရလားဒီတိုင်းကြီးသွားလို့သိပါမလားသိပါဘူးဗျာအရှက်ကြောင့်တွေကိုလွန်မှုအတွက်အဝတ်ကိုဝတ်ပါတယ်မနဲ့နော်မှန်ပါဗျာဟောချမ်းတဲ့အချိန်မှာလွေးတွေဝေးပူတဲ့အချိန်မှာခပ်ပါးပါးလေးတွေကိုဝေးလို့ကျမ်းမာရေးအရာတော့ဝတ်မရဘူးလားမရပါဘူးဗျာအဝတ်တဲ့အခါမှာရည်ရွယ်ချက်တစ်ခုရှိတယ်အရှက်ကြောင့်တွေကိုပုံလွှမ်းနိုင်ပါစေကျမ်းမာရေးအရာအဖို့အေးတွေလည်းပြန်တတ်ပါစေအဝတ်ဝတ်တာရည်ရွယ်ချက်ဘယ်နှချက်ရေချိုးတာဘယ်နှချက်ရှစ်ခိုးတဲ့ပုဂ္ဂိုလ်တွေရောဘာကြောင့်ရှစ်ခိုးတာလဲသူလည်းရည်ရွယ်ချက်နှစ်ခုရှိတယ်တစ်ကအပြစ်ရှိကကြည်ပါစေဘာလဲလဲအပြစ်ရှိကကြည်ပါစေအမိဘဆရာသမားဆွေမျိုးညာတကဖယားယဟန္တာပစ္စေကဗုဒ္ဓခင်ဘုန်းကြီးစေပါရဲ့အပေါ်မှာကာယကံဝစီကံမနောကံကံရူပတဘာဝဖြစ်ပြမှန်ပြီးသည်ရှိသောတို့အဖြစ်တွေကပပြောက်ပါစေခြင်းအကျိုးမှာအပြစ်တွေကြည်ဖို့အတွက်ဘာလို့တလဲရှိဖို့အပြစ်တွေကြည်ဖို့ဘာလို့ရှိဖို့ပါဗျာဒါကြောင့်ဆိုရှိခိုးတာကအပြစ်ရှိကကြည်ပါစေအပြစ်ရှိကကြည်ပါစေကောင်းကျိုးချမ်းသာရပါစေအပြစ်ရှိကကြည်ပါစေကောင်းကျိုးချမ်းသာရပါစေပြီးတော့လူဩကာသနဲ့ယခုလိုရှိခိုးရတဲ့အတွက်အပြစ်တွေများရှိခဲ့ရင်ကြည်ပါစေဘုရားဖြစ်လျာဘဝတိုင်းမှာကောင်းကျိုးချမ်းသာတွေလည်းတပည့်တော်တို့ရပါစေဘုရားရည်ရွယ်ချက်ပဲတစ်ချက်ဆိုအပြစ်ရှိကကြည်ပါစေကောင်းကျိုးချမ်းသာရပါစေဒီရည်ရွယ်ချက်နဲ့ရှိခိုးတယ်လို့အာယုံပြုထားနော်ဒါကြောင့်ရေချိုးတာပဲတစ်ချက်အငြိအကျေးကင်းပါစေကျမ်းမာရေးအရာအဖြစ်လေအေးအဖို့ညတပါစေမနဲ့နော်အဝတ်တာဘယ်နှချက်အရှက်အကြောင်းတွေလည်းပုံမှန်ပါစေကျမ်းမာရေးအရာအဖို့အေးလည်းညတပါစေရေချိုးတာတော့ရည်ရွယ်ချက်မရှိဘူးလားရှိပါတယ်ဗျာအဝတ်ဝတ်တဲ့သူတော့ရည်ရွယ်ချက်မရှိဘူးလားရှိပါတယ်ဘုရားဘာသာရေးအချိန်ပေါင်းများစွာရှစ်ခိုးနေတာကိုရည်ရွယ်ချက်နဲ့ရှစ်ခိုးတာမဟုတ်ဘူးလားဟုတ်ပါတယ်ဗျာအဲ့ဒါလေးအရင်မှတာမန်ဩဃာသတွေဆိုနေတာမဟုတ်ဘူးဥရိချာနေတာမဟုတ်ဘူးတို့ဘုရားဘာသာကရည်ရွယ်ချက်ရှိရှိအဓိပ္ပာယ်ရှိရှိဒီအလုပ်တွေကိုလုပ်နေတာအဓိပ္ပာယ်ပဲလုပ်နေတာမဟုတ်ဘူးမရလားမှန်ပါဗျာဒီဒါလေးကိုရှ िख ိုးပြီးတော့ကိုယ်ဝန်းသီလလည်းဒီဥပုသ်ဆောင်တော်ပဲတောင်းခံတယ်ဟံပန်ဒီမဆိုဘူးလားဆိုပါတယ်ဗျာဘယ်သီလတောင်းခံတယ်တန်ပြန်ဆိုဟံပန်ဒီဒီတလည်းနာလဝေကသဗ္ဗံကတံဘောဓတိယံဓမ္မယသာမိနောကံတတဝါနိယတေတာေရယေဒါသီလတောင်းတာပဲရှိသေးတယ်မရသေးဘူးနော်တပည့်တော်တို့ကိုကိုးပါသောဥပုသ်သီလပေးသနာယံတောင်းခံပါလေဘုရားယမဝရမိတဝတိထဘုံကဆိုတော့ပြိဿကပါဆိုလေအာမင်ဒီသီလတွေပြီးတော့မယ်ဒီသီလတွေကိုတောင်းခံပြီးတောင်းခံတဲ့အတိုင်းဆရာတော်ဘုရားကလည်းတိတိကျကျပြတ်ပြတ်သားသားမှန်မှန်ကန်ကန်ရှင်းရှင်းလင်းလင်းပေးသနာတော့မယ်ဆိုတော့အာမဗန္ဒီမခံဘူးလားမှန်ပါဗျာအာမဗန္ဒီပါဘုရား
Siaro Paya Yodi Atai Hodi Atai Tila Vigo Vetanare Atai Davidoro Nagamba Mi Chento Sauti Bamelo Ama Bandi Kamare Paya Ama Bandi Makamula Ke Ama Bandi Kamiro Ma Namo Tata Toje Sore Panaje Ke Tambia Zo Namo So Arahan Goshen, Agawa Goshen, Amada Buddha Goshen, Shito Mudo, Ogloga Tota, Yaswamayalu, Ruti Yano, Nasomo, Shekhu Bayi Yashempaya. Tadi dua fumau dengan time ini kama berita juga suja, tercuja oleh seorang orang berita biru berita di kurai menamota tak suya lepo. Piansi gobi kama ternago sauti be, sauti ble. Kemudian terna kesami, di ternago bibi nata masuya ulah. Yesu Buddha Tarana Yesami Tarana Yesami Tarana Yesami Deje Tô Gao Su Lai Vi Di Deje Tô Gao Su Lai Ke Akama Tulu Dali Chizan Koye Dauga Aya Baya Go Tarana Go Masau Di Lai Gula Masau Di Lai Tobia Swapaya Bueno Patama Uzo Yaswapaya Go Pudui Gwen Yare Foguha Ho Ga Pona Lo Kore Adule Yaswapaya Bueno Mulare Akama Patama Uzo Pudui Gwen Yaduga Ho Ga Pona Yaswapaya Go Tu Yezo Fuya Dia cuma biasa apa Buddha Dharana Gesami Payago Huwe Yalo Buddha Dharana Gesami Surat Dharana Go Sauti Wemaya Ula Sauti Wemaya Payago Wemaya Hori Kene Shivle Moma Dabari Wene Suro Pesawagi Namu Shidila Mashidiro the Masaja Yamahoa. I know. Ori Vene Shivale, Oma Yaswa, Payam Shikeli Payam Shiki, Yezuya, Bebona, Payame Fuadia, no? Dear Chema. A Gulu Wazu Lavi, the Masaja, Kano Nisula Shivila. Shengotinya Wabadiya Mahana Adazi Suret Yanadam Shebe Poguru Nabule Malabi Taja Hova Bonayiga Payamu Puwe Yade Taranago Tabare Sauti Yade So Bogandarana Gesami Bogandarana Gesami Tarana Gesami Itu kau terima Payane Purai Fudu Yare Hoga Bonaroma Tarana Go Tababe Ya Abu Jizan Tiny Rebogori Korma Paya Nadana Rema or Lumapula Purai Guja Go Kaji Yajima Who saw Pemia Ula Abu Tarana Go Banamasu Laila
မကောင်းဘူးလားတို့ကပူကံကောင်းတယ်တရဏဂုံသုံးပါးကိုလည်းမိသားစွာစောင့်တည်ရွတ်ဆိုနိုင်ပါသောကြောင့်ဟောကပုံနာကြီးချက်ပို၍ကံကောင်းကြတဲ့ဒါကြောင့်ကိုစောင့်တည်မဲ့တရဏဂုံလေးအပေါ်မှာဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့စောင့်တည်မဲ့ဆိုဗုဒ္ဓံတရဏံကိသာမိဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဗုဒ္ဓံတရဏဂောဘုလုံးချိုကြည်ယုံစိကပါယိဖယာဓမ္မတရဏဂောဘုလုံးချိုကြည်ယုံစိကပါယိဖယာသံဃတရဏဂောဘုလုံးချိုကြည်ယုံစိကပါယိဖယာတရဏဂုံဘဏ္ဍပါဖယာတရားနာဘုဝေဝေစိကခွင့်ယုံကြည်ခွင့်ရသွားပြီဟောဒုတိယမြတ်စွာဘုရားပွင့်တော်မူပြီးတဲ့အခါမှာဒုမြတ်စွာဘုရားကိုဒုတိယမြောက်ဖူးတွေ့ခွင့်ရတဲ့ပုဂ္ဂိုလ်ကတော့ဥပကဘယ်သူလဲဥပကပါဗျာဒုတိယမြောက်ဖူးတွေ့ကြည်ယုံခွင့်ရလိုက်သူကဥပကလို့ခေါ်တယ်ဥပကကြီးဘုရားကိုလက်ဖူးတဲ့အချိန်မှာလေပင်စဝဂ္ဂိငါးဝင်မပေါ်သေးဘူးမပေါ်သေးတော့သူတရဏဂုံဘဏ္ဍမာယဘဏ္ဍမာယလေတပါးပဲရတယ်တပါးပဲရတဲ့ဥပကကြီးချက်တို့အခုသီလစောင့်တည်တဲ့ပုဂ္ဂိုလ်တွေကဘယ်နှပါးရမှာဘုရားပွင့်တဲ့သာသနာနဲ့ကြုံခဲ့တယ်လူရှိတဲ့အသိဉာဏ်ရှိခါကြီးရဲ့ကြီးမှာဘုဘုစောင့်မယ်ဆိုတဲ့အတွေးနဲ့လာတယ်တရောက်တဲ့အခါမှာဘုရားလည်းမပွင့်လာခဲ့ဘူးလားတရားတွေကိုပိဋကသုံးဖို့မပေါ်လာဘူးလားပေါ်လာပါဗျာဒါတွေကိုဒိဋ္ဌိစောင့်ရှောက်တဲ့တန်ခါတွေကိုယခုခေတ်မရှိဘူးလားရှိပါဗျာဒါဆိုရင်တရဏဂုံဘယ်နှပါသုံးပါပါဗျာဥပကကြီးချက်ကိုတို့မမြတ်ဘူးလားမြတ်ပါဗျာဓမ္မိုးတွေရှိလိုက်တာသူတို့မှာဘုရားပွင့်လာတော့တရဏဂုံတစ်ပါးပဲရတို့ကသုံးပါးကိုပြီးပြီးဝဝစောင့်တည်ခွင့်ရတော့ကိုတန်ဖိုးရှိတာပေါ့ဒီစောင့်တည်မဲ့တရဏဂုံလေးကိုဝမ်းမြောက်ဝမ်းသာကြည်ကြည်နူးနူးနဲ့အားရပါရဆိုပြီးတော့စောင့်တည်ရမယ်မှန်ရဲ့လားမှန်ပါဗျာဆိုဒုတိယမိဘုဒ္ဓံတရဏံကိသာမိဒုတိယမိဘုဒ္ဓံတရဏံကိသာမိဒုတိယမိဓမ္မံတရဏံကိသာမိဒုတိယမိဓမ္မံတရဏံကိသာမိဒုတိယမိသံဃံတရဏံကိသာမိဘုဒ္ဓယရဏဘုဝေယအခါစီကပါယိဖယာဓမ္မယတနာဘုဝေယအခါစီကပါယိဖယာသံဃယတနာဘုဝေယအခါစီကပါယိဖယာဒုတိယမိဆိုတော့ဘယ်နှခါလဲနှစ်ခါပါဗျာဟောတတိယတစ်ချိန်လာပြန်ပြီဒုမြတ်စွာဘုရားကိုတတိယမြောက်သုံးချိန်မြောက်မှာဖူးတွေ့ခွင့်ရလိုက်သူတွေကတော့မြန်မာနိုင်ငံကတဖုတ်ကနဲ့ဗလီကမှန်ရလားမှန်ပါဗျာမြန်မာနိုင်ငံကနေမေစီမဒေသကိုကုန်ရောင်းကုန်ဝယ်သွားကြတယ်ဟိုရောက်တော့မြတ်စွာဘုရားပွင့်နေပြီတဲ့မြတ်စွာဘုရားပွင့်ပြီဆိုတော့ဘုရားဖူးကြမြန်မာနိုင်ငံသားတပုတ်သားနဲ့ဗလီကအဲ့ဒီဘုရားဖူးတဲ့အချိန်မှာဝါဇုလမိဓမ္မစကြာခါတော်နေဟောပေသဝဂိ9ဦးပေါ်လာပြီကျွတ်တဲ့လူနာဝေပုဂ္ဂိုလ်9ဦးက
မြတ်စွာဘုရားရှိတော်မောင်ရောက်လာ၍မြတ်စွာဘုရားကတရားမှုတရားထုကိုဖြင့်ဝါစုလပြည့်နေ့မှာတရားဓမ္မစကြာမဟောဘူးလားဟောပါတယ်ဗျာဟောဒီနေ့တပြိုင်နက်ကျွတ်တန်ဝင်မဲ့အရှင်ကိုတင်ရအရှင်ဝတ်ပါအရှင်ဗတ္တိယအရှင်မာနအရှင်အတ္တစီခုတ်ကိုငါးဦးတွေမှာပထမဦးဆုံးအရှင်ကိုတင်ရကြီးသောတာပန်မတည်သွားဘူးလားတည်ပါပါဗျာသောတာပန်တည်သွားတယ်အဲ့ဒီအချိန်မှာတရားမပေါ်လာဘူးလားပေါ်ပါပါဗျာဘုရားဒုဗုဒ္ဓဘာသာမှာဗာတရားပေါ်လာတယ်ဓမ္မစကြာတရားဦးပေါ်လာတာဟာအချမ်းသာဝါစုလာပြီအချမ်းသာဒီနေ့လားဒီနေ့ပါဗျာဒီနေ့ဆိုတော့ဒီနေ့ကခါကြီးရဲ့ကြီးနေလူနေမြတ်မပြည့်ဘူးလားပြည့်ပါတယ်ဗျာဒုဘာသာဒုသာသနာမှာတရားစပေါ်တဲ့နေ့မှန်တယ်နော်မှန်ပါဗျာအဲ့ပထမဦးဆုံးပဲအရှင်ကိုတင်ညပတိကြီးသောတာပန်ဖြစ်လို့သာသနာဘောမရောက်ဘူးလားရောက်ပါတယ်ဗျာသံဃာဘောမဟုတ်ဘူးလားဟုတ်ပါတယ်ဗျာဟောဝါစုလမ်းကြီးနေ့ကနေစပြီးတော့ဓမ္မစကြာဟောလမ်းကြီးကျော်1ရက်လမ်းကြီးကျော်2ရက်လမ်းကြီးကျော်3ရက်လမ်းကြီးကျော်4ရက်ပထမနေ့မှာဝါစုလမ်းကြီးနေ့မှာအရှင်ကိုတင်ညကြီးသောတာပန်ဖြစ်မှန်ရလားမှန်ပါဗျာဟောတပြေးပြေးနဲ့ဓာတ်ကျော်1ရက်နေ့ကျတော့တစ်ပါး2ရက်နေ့တစ်ပါး3ရက်နေ့တစ်ပါး4ရက်နေ့ကျတော့တစ်ပါး5ပါးလုံးမစုံပါဘူးလားမှန်ပါဗျာအဲ့ဒီဓာတ်ကျော်4ရက်နေ့နောက်ဆုံးနေ့မှာအနတ္တလက္ခဏာသုတ်ဟောတယ်ဘာသုတ်ဟောလဲအဲ့နောက်ဆုံးနေ့မှာအနတ္တလက္ခဏာသုတ်ဟောသည်နဲ့တပြိုင်နက်ဟောနာယူလိုက်တော့5ပါးလုံးစုံကြီးစွာယန္တာမဖြစ်သွားဘူးလားမှန်ပါဗျာတရားဘောမပေါ်ဘူးလားပေါ်ပါဗျာသံဃာဘောမပေါ်ဘူးလားပေါ်ပါဗျာတို့မြမပြည်သားတပုဒ္ဒနဲ့ဗလီကဘုရားကိုသွားဖူးတဲ့အခါမှာတရဏဂုံ3ပါးစုံနေပြီမှန်ပါဗျာကံမထူးဘူးလားမှန်ပါဗျာအဲ့ဒါမြမပဲမှန်ပါဗျာမြမပြည်သူပြည်သားတွေရဲ့ကံထူးတဲ့အခွင့်အရေးကဘုရားလက်ထက်သေးကကံထူးခဲ့တာနော်အခုမှကံထူးတာပေါ့ကိုထူးခဲ့တဲ့ကံကိုမိတ်အောင်လုပ်နေကြကိုကံကောင်းမှမသိဘူးဖြစ်တဗုဒ္ဓပလီကညီနောင်နှုတ်တို့သည်မြတ်စွာဘုရားရှိတော်ပေါင်းပူပြောတွေ့စံတော်၈စုဘယ်နှစုလဲ၈စုပါဗျာအဲ့ဒီစံတော်တွေယူလာပြီးရန်ကုန်မြို့မှာမာစီတဲ့ရွှေတကုံအဲ့ဒီရွှေတကုံမှာမြတ်စွာဘုရားရဲ့စံတော်အစစ်တွေနဲ့တည်ထားတာမထူးခြားဘူးလားထူးခြားလို့လေမြမပြည်သူပြည်သားတွေရန်ကုန်မြို့ရောက်ရင်ရွှေတကုံရောက်အောင်သွားတာပေါ့တဗုဒ္ဓပလီကညီနောင်နှုတ်ယူဆောင်ပင်းဆောင်လာတဲ့စံတော်ရည်တဲ့အနေကတတော်ဝေရောဒီတိကိလို့ရွှေတကုံစီဒီတော်ဖြစ်ခဲ့ပြီတဗုဒ္ဓနဲ့ပလီကဟိနော်အဲ့ဒီအချိန်မှာတရားနာတဲ့အချိန်မှာမြတ်စွာဘုရားကိုဥတွေခွင့်ရလို့ဗုဒ္ဓံတရဏံကိစ္ဆာမိတရားတော်ကိုနာခွင့်ရတဲ့အတွက်ဘာလဲဓမ္မတရဏံကိစ္ဆာသူတော်ခုတဲ့အချိန်မှာပိဿဝိငါဘဝနာမှာမရှိဘူးမှတ်ရလားမြတ်စွာဘုရားကိုဥတွေခြင်းပူခွင့်ရတဲ့မြတ်စွာဘုရားဟောတဲ့တရားတော်တွေကိုချက်ချင်းနာယူဝေရလိုက်တယ်ဒါကြောင့်မြတ်စွာဘုရားကချက်သားလို့ငါဘုရားကိုတတိယအချိန်မြောက်ဖူးတွေ့ခွင့်ရတဲ့ပုဂ္ဂိုလ်ညီနောင်နှစ်ဦးကိုငါကိုယ်တိုင်ဖူးခွင့်ပေးတယ်ငါကိုယ်တိုင်တရားဟောပေးတရားနာကြဘုရားဖူးတော့ဘုရားတရဏံကိစ္ဆာမိဘုရားဟောတဲ့တရားကိုကိုယ်တိုင်ကိုကြနာခွင့်ရတော့ဓမ္မတရဏံကိစ္ဆာမိတရဏဂုံဘယ်နှပါးမှန်ပါဗျာဟောကပုံနာကဓမ္မယတဗုဒ္ဓပလီကမှန်ပါဗျာဥပကပုံနာကမှန်ပါဗျာတဗုဒ္ဓပလီကမှန်ပါဗျာကိုယ်တိုင်ကောဘုရားမဟုတ်ရဘူးမှန်ပါဗျာကိုယ်တိုင်တရားဟောနာဝေမရဘူးလားမှန်ပါဗျာဒါကြောင့်ဟောဒီသာသနာမှာဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိရဲ့လို့ဒွေဝါစိကတရဏဂုံရတာမြမပြည်သားတွေမှန်တယ်နော်ဝေဝါစိကတရဏဂုံရလို့နှစ်ဦးတဲ့သမိုင်းမှာပေါ်လာတာဟာတဖုဒ္ဒရဲ့ဗလီကဒွေဆိုတော့နှစ်ခုပေါ့ဘ
ရားကိုလည်းကိုယ်တိုင်မပူရဘူးလားဘုရားဟောတဲ့တရားကိုလည်းကိုယ်တိုင်မနာရဘူးလားဘယ်နှကုမနှပါရတန်ခါမတွေ့သေးဘူးတန်ခါကိုဥပချနိုင်သေးဘူးလေဟောဒါကြောင့်ဘုံကပုံနာကြီးလည်းတပါးတရဏဂုံစောင့်တည်ဝေရတယ်ဥပကပုဂ္ဂိုလ်ကြီးလည်းတပါးပဲစောင့်တည်ဝေရတယ်မြမပြည်သူပြည်သားထူးခြားတဲ့တပုဒ္ဒပလီကာတို့လည်းဘယ်နှပါဟောတို့အခုထိုင်နေတဲ့ပုဂ္ဂိုလ်တွေကဘယ်နှပါစောင့်တန်ခါဘုံလို့ရတန်ခါတွေလည်းမြဝါထင်ထင်ပူးမြင်ခွင့်ရနေတဲ့အတွက်ဘယ်နှပါစောင့်တတိယအရေးဆိုလိုက်မယ်တတိယမိဗုဒ္ဓံတရဏံကိစ္ဆာမိတတိယမိဗုဒ္ဓံတရဏံကိစ္ဆာမိတတိယမိဓမ္မံတရဏံကိစ္ဆာမိတတိယမိဓမ္မံတရဏံကိစ္ဆာမိတတိယမိသံဃံတရဏံကိစ္ဆာမိတတိယမိသံဃံတရဏံကိစ္ဆာမိတရဏဂုံသုံးပါးတော့ဆုံးသွားပြီဟေ့ဗုဒ္ဓဂုံသေးသုံးခြင်းဥနေစီကပါဠိဖယာဓမ္မဂုံသေသာသုံးခြင်းဥနေစီကပါဠိဖယာသံဃာဂုံသေသာသုံးခြင်းဥနေစီကပါဠိဖယာဒုတိယမိတတိယမိကိုးချိန်ပေါ့ကိုးကောက်ပေါ့တရဏဂုံနှလုံးသားမှာတည်သွားပြီတဲ့ပထမတရဏဂုံဘယ်လိုဖြစ်လာဒုတိယတရဏဂုံဥပကကိုအခြေခံပြီးတော့တတိယတရဏဂုံတပုဒ္ဒဗလိကာတို့ကိုအခြေခံပြီးတော့သုံးချိန်သုံးကောက်စောင့်တည်လိုက်ရပြီတဲ့တရဏဂုံစောင့်တည်ပြီးတဲ့အခါမှာဆရာတော်တွေကတိတရဏသီလံပရိပုံဏံဆိုတော့ပြိဿကပါဆိုတိတရဏသီလံပရိပုံဏံတိတရဏအရိတရဏကိုသုံးပါးနဲ့သီလံသီလတော်မြတ်တို့ကိုပရိပုံဏံပြည့်ပြည့်စုံစုံနဲ့တခုမှမယွင်းရအောင်ပြည့်ပြည့်စုံစုံစောင့်တည်ကြပြည့်ပြည့်စုံစုံပြီးတော့မယ်ဟောဒီတရဏဂုံသုံးပါးကိုလည်းနှလုံးသားမှာခိုင်မြဲစွာတန်ဖိုးထားပြီးတော့မင်းတို့ခံယူမဲ့တောင်းခံထားတဲ့သီလကိုပေးသနာတော့မယ်လို့ပြောတော့အာမဗန္ဒီပါဗျာအရှင်ဘုရားပေးတဲ့အတိုင်းတပည့်တော်တို့လည်းကိုယ်နဲ့မကွာမကျိုးမပေါက်မပြောင်းအောင်စောင့်ထိန်ပါမယ်ဗျာလို့အာမဗန္ဒီမခံဘူးလားမှန်ပါဗျာတိတရဏသီလံပရိပုံဏံအာမဗန္ဒီခံပြီးတော့မှဘယ်နှပါးဆောင်လဲကိုးပါဒီနေ့အခါကြီးရဲ့ကြီးနေလူနေပြဖြစ်တဲ့အတွက်၅ပါးလောက်နဲ့တော့မကျေနပ်ဘူး၈ပါးလောက်နဲ့လည်းမကျေနပ်နိုင်ဘူးခေဒီရက်ကသမိုင်းဝင်နေလေဓမ္မစကြာအခါတော်နေကြီးတရားသူတရားသူစပေါ်တဲ့နေကြီးတန်ခါယရနာတွေလည်းမပေါ်လာဘူးလားပေါ်လာပါဗျာပေါ်လာတော့မဲ့ဒီယန္တာအရှင်မြတ်တွေပေါ်မဲ့နေလူနေမြတ်ကြီးဆိုတော့တို့က၅ပါးနဲ့ကျေနပ်လို့မဖြစ်ဘူး၈ပါးဘုဘုလောက်နဲ့လည်းကျေနပ်လို့မဖြစ်ဘူးခေတရဝအားလုံးရဲ့အပေါ်မှာမေတ္တာထားနိုင်သောမေတ္တာစိတ်ဖြင့်ဘယ်နှပါလဲပေါ်လာပါဗျာဘုရားဆောက်တည်ပဲကဲဆိုဘာနာတိဘာနာဝေရမဏိသိက္ခာပဒံသမာတိယာမိဘာနာတိဘာနာဝေရမဏိသိက္ခာပဒံသမာတိယာမိအလုံးတတဝါဒီယံကွာသံသာရပါစေဒီယံကိကြောင့်သံဖြတ်ရှောင်းယံကောင်းသိက္ခာခြင်းမလီအတေနာတနာဝေရမဏိသိက္ခာပဒံသမာတိယာမိအလုံးတတဝါယဥ္စာထိုင်မာတိုးတက်ကြပါစေဥစ္စာတိယဘုယူရှာယံကောင်းသိက္ခာ
Chimali Alum Tadawa Idama Aya Kaini Shivazi Idam Raja Chiyosha Yakam Vika Chimali Tu Batan Batan Nesurobana Di Padam Shibula Kurva Usa Makone Alum Siwa Usa Di Kaini Javazi Suro Adina Dana Myawula Aluno Buguri Inam Yiri Naya Kaini Javazi Suro Padilale Abyama Sariya Pyovarele Nama Tila Saudi no Kami Tumisa Sarabo Shibaru Govaru Saudi Mesuye Abyama Sariya Pyomi Mesuya Ula Nama Tila Kayu Yamlu Saudi Mele Kami Tumisa Shibaru Gova Saudi Pyawame Parale Yesu Adyama Sariya Viramani Tekavaran Tamadiyami Alum Tadawa Idama Aya Kaini Shivazi Idam Raja Chiyosha Yakam Vika Chimali Udawada Viramani Tekavaran Tamadiyami Alum Tadawa Yatesa Azwazaga Suvazi Tesatija Vinyasha Yakam Vika Chimali Ugamiriya Mizam Pramajatana Viramani Tekavaran Tamadiyami Alum Tadawa Uyesa Sanga Loka Tayazi Loka Taja Uyesha Yakam Vika Chimali Vikala Bhosana Viramani Tekavaran Tamadiyami Alum Tadawa Nagambama Nyasa Kama Jivasi Kama Jijam Nyasa Syam Yakam Vika Chimali Nisa Ida Wadida Viduga Ratana Alagana Vilipana Harana Nandana Vibhudana Thana Viramani Tekavaran Madhiyami Alum Tadawa Nagambama Yoya Raga Jivasi Raga Jija Yosesha Yakam Vika Chimali Usatayana Madhyana Viramani Tekavaran Tamadiyami Alum Tadawa Nagambama Niyamana Nyivazi Mana Nyija Niyasha Yakam Vika Chimali Vidataha Kadina Siddhanta
Sababana Buddhidu Paridhawa Viharana Samayami Alokadawa Ujjama Chanda Javasi Alokadawa Chanda Chama Javasi Metta Bwaga Kanita Yeswatila Saunaizi Jami Bhunya Nibbānata Visayo Hotu Vidodudi Vāsulabhi Karodinai Ubhado Ubhotila Domyago Saudi Jayanai Udandamya Anakudo Saudi Damya Ilakudo Vanya Damya Vimadana Kudo Ikudo Jyoti Nibbānata Yanibbayi Visayo Bhavavandi Hotu Chipāsedati Indrani Nathana Vegatavana Vidam Bodhrati Latadu Gangadava Dhamma Appamadena Appadita Lula Thai Biro Pumulo Yizamachami Likana Dhamasajani Dukia Wazula Jini Yeshela Thompson Jana Rima Again, your Magri Gachin Nata Lucia Dr. Shinti Zota Matila Vedas and Yaro Chin Baby Japa no job. Yaro Naja Java Liza Sonia Pija Abani Chusa Viva Nozo Viro Tini Karondi Maro Manapai Ubotila Saudi Viro Ubotila Saudi Hello Nile Tanai Tozeva Tasania Didi Yama Yamio Home Manano Endajo Tila Shindamo Urabadari Ko Sape Tila Poma Lili Nene Shizi Jene Jetawili Phobia Chipane Tia Moro Mami Waula Mami Lo Ubure Ko Sapi Yame Ditilaye Apoma Lina Maro Luila le Tima Lina Madili Lina Boo Madi and Jamule Mataja Bue I have Tamuri Tanta on Ditila fine like Taro Chelia Yavia Yam with Chiwa Yitama Yamaza Konalama Amigoya Omi Mami Yeleshia Tanari Matila Piri Seva Pena Edimave is for Tila ne Panda Piro Ko Saudi Tare Tila Maju or Mapia or Maja or Saudi Yama Alomata Shula Who the Thai Tila Saudi Indian Yami Tanai Yani Dina Yanai who do at the time Tila Jupera Mesala Chipa Bichua Vigala was and they cabo the Bochu Duane Juy Pau Pau Dwavi, Ju Dwavi, Yau Dwavi, Ed Dwavi so ye Yete Haye Yin Segula Account of Bishop Late Yavare, who at the time Tila Saudi here Tila Yani Benjaro South of Vida Ju Duane Blue Jew Dwayen, Tina Jewin, Jim Chemula.
ရာတော်တွေလည်းဝဏီစီကံကျိုးပြတ်သွားရင်အာဘမသိဘူးလားဒီဘုဒ္ဓသီလတွေလည်းစောင့်တည်ထားပြီးကျိုးသွားရင်အဖြစ်မဖြစ်ဘူးလားအဲကြောင့်မြတ်စွာဘုရားလက်ထက်ကကိုးသံဘီပြီးမှအဲ့ဒီမှာကိုးသံဘီပြီးမှတထေသုံးခုရှိတယ်ဟဲ့ကောသကတထေကုက္ကုတတထေပါဝါရိကတထေတထေသုံးယောက်တတိမြို့ရဲလျှောက်သွားတထေသုံးယောက်မြို့ရဲလျှောက်သွားတဲ့အခါမှာဆုံးခံကြပါတဲ့ယသိ900ကိုဖူးတွေ့တယ်မလဘဘယဘုရားတပည့်တော်တို့အိမ်အသီးသီးမှာကြွား၍စွမ်းစားတော်မူပါဘုရားစွမ်းစားပြီးတော့လည်းလျှောက်တယ်အရှင်ဘုရားတို့တပည့်တော်တို့ကောသံဘီမြို့ကိုလည်းမပြစ်ထားပါနဲ့ဗျာတပည့်တော်တို့ပြည်သူပြည်သားတွေဝါရဝင်းခါကြီးရဲ့ကြီးမှာဥပုပ်တည်တဲ့နေစောက်ပြီးဝင်ရအောင်အရှင်ဘုရားတို့တရင်သုံးတယ်ဟိမွန်တာတိုးကြီးတွေကနေဝါရဝင်းမှာတော့တပည့်တော်တို့ကောသံဘီကိုကြွပြီးချီးမြှောက်ပေးပါဗျာဥပုပ်ဆောင်ရလို့မဆောင်ရလို့ဥပုပ်ဆောင်ရပါဗျာဥပုပ်ဆောင်ခြင်းလို့ဝါရဝင်းမှာပြင်တပည့်တော်တို့ကောသံဘီမှာဝါဆိုဝါကတ်တော်မူကြပါဗျာယဟန္တာအရှင်မြတ်တွေဖြစ်လာမဲ့သူတော်စင်တွေပေါ့ယသိဘယ်လောက်လဲ900ကလည်းတန်ခါသဘောထားကိုပေးလိုက်တော့ပြည်သူပြည်သားတွေရဲ့သဘောထားအတိုင်းပါပြည်သူပြည်သားတွေကစန္ဒအလိုရှိခဲ့ရင်ဟိုးဝေးလံတဲ့ဤမော်တာတောကြီးကနေဒုက္ခခံပြီးကြွလာပြီးပါမယ်ပြည်သူစန္ဒအတိုင်းမလိုက်ရောဘူးလားလိုက်ရောပါဗျာပြည်သူအတန်ကိုနားထောင်ယသိ900ရဲ့ဟိမောတတောဤကနေကောသပိဤကပြည်သူပြည်သားတွေရဲ့ပြည်သူအတန်ကိုနားထောင်လို့ပြည်သူစန္ဒအတိုင်းဝါရဲ4လကောသပိမှာဝါဆိုပြီးတဲ့ဘယ်နှလား4လကျန်တဲ့ရှလမဟိမောတတောဤမှာဝါဆိုဝါကကြတယ်ဟုတ်ပြီနော်တနေ့တော့ဝါဇဝကဘုဟိမောတတော်ဝိကိုဖြတ်လို့ချွာမြန်တဲ့အလားတနည်းမှာအကိုင်းအခက်အလက်အရွတ်တွေအင်မတန်ပြည့်စုံတဲ့ညောင်ဝီကြီးဝင်ကိုတွေ့အာမင်တွေ့ညောင်ဝီကြီးပါဗျာအရေးခုယသိအကြီးဆုံးမထေရကြီးကစဉ်းစားညောင်ဝီကြီးကလည်းအရေးအခက်အလက်တွေနဲ့ပြည့်စုံအုပ်မိုးပြီးတော့အေးချမ်းလိုက်တာဟောဒီငါတို့ယသိတသက်အရေးကိုရတာတော့အမတန်အေးချမ်းလာတယ်ဒီညောင်ဝေမှာစောင့်နေတဲ့ရုပ်ကစုံအတော်ဘုံကြီးရှာတာပဲသူနေတဲ့သစ်ပင်တော်မှာအခြားသစ်ပင်တွေနဲ့မတူပါလားအကိုင်းအခက်အလက်အရွက်တွေနဲ့ပြေဆုံးဝင်ရောက်ကိုလုံးသည်အေးချမ်းလိုက်တာတွေ့ဒီလောက်ဘုံတကူကြီးရဲ့ရုပ်ကစုံကြီးအစွမ်းရှိတဲ့ရုပ်ကစုံကြီးငါတို့ယသိ900ပင်ပင်ပန်းပန်းနဲ့ကြောင်ရိပ်ကိုခိုနေတော့အပန်းပြေလောက်အောင်ရေမြန်ကတ်လူနိုင်မယ်ဆိုဘလောက်ကောင်းနိုင်မလဲသူကတကူကြီးတာကိုပင်ရောဝင်ဆောင်တဲ့ရုပ်ကစိုးကြီးတကူကြီးလိုက်တာတဲ့တို့အပန်းပြေအောင်ရေမြန်ဖန်ဆင်းပေးနိုင်ရင်ကောင်းပြီစွာဖန်ဆင်းနိုင်ဒါနဲ့ပဲရုပ်ကစိုးကတစ်ပင်ကိုလာချတယ်ယသိတွေကတော့ရေပန်းစင်းခိုင်းနေပြီငါ့ကိုလည်းမြောက်ထားတာတော်တကူကြီးရဲ့နတ်ကြီးကွာဒီလောက်တကူကြီးရဲ့နတ်ကွာမြောက်ထားတော့နတ်ကလည်းပရိသာတော့ဘူးဒါနဲ့ပဲချက်ချင်းပဲယသိတွေတောက်သုံးဖို့အတွက်ရေကိုဖန်ဆင်းပေးကကတ်လူလည်းပြီးရေမရတော့ဘူးလားရပါပါဗျာဩရေတွေရတော့ယသိကမတင်းတိမ်ပြန်ဘူးပဲလောဘတင်းတိတ်သလားတင်းပါဗျာနမင်းကြီးကတော့ရေဖန်ဆင်းလို့တောက်သုံးကအပန်းပြေခဲ့ပြီတဲ့ဟောဒီညောင်ဝေရိတ်အောင်ပြေးတမောအိမ်ကြီးနိုးလာတဲ့အခါမှာအာရပါရရေမြန်ချိုးရရင်သိကောင်းမှာပဲဟောဒီတန်ဃာတော်900ရသိ900ချိုးနိုင်တော့ရေတွေဒီနမင်းကြီးဖန်ဆင်းပေးရင်သိကောင်းမှာပဲတောက်ရည်ပေးတော့တင်းတိတ်သလားပေးပါဗျာအခြားလားလောဘပါဗျာချိုးရည်ထပ်လို့ရှင်နဲ့
ချိုးရည်တွေဖန်ဆင်းပေးလိုက်ပြီးနာနောတကံအာဓာမိအရှင်ဘုရားတို့ရှင်ဘုရားတို့ချိုးကိုလုံလောက်စွာတပည့်တော်ချိုးရည်တွေနဲ့ဖန်ဆင်းပေးလိုက်ပါပြီဘုရားချိုးရည်ရတော့လေယသိကြီးကမကျေနပ်ဘူးအခုလိုရည်တွေချိုးပြီးတော့အပန်းလေးကြီးလန်းဆန်းသွားတဲ့အခါစွမ်းဘောဇင်တွေများဖုံးပေးရရင်သိကောင်းပါပဲတဲ့စွမ်းဘောဇင်များဖန်ဆင်းပေးနိုင်ရင်သိကောင်းပါပဲလိုချင်မှုနှစ်သက်မှုတက်မဲ့မှုတဏှာဟာထိနိုင်သလားထိနိုင်ပါဘူးဗျာဒီလောဘကိုတတ်နိုင်သလားတတ်နိုင်ပါဘူးဗျာဒါနဲ့ပဲဘောဇနံစိတ်တွေပြီးစွမ်းတွေရအောင်လဲကြံစည်ပြန်ပြီးယသိကြီးကြံစည်တဲ့နတ်ကြီးကလည်းမနေနိုင်အတော်ဘုံကြီးတဲ့နတ်ကြီးဘာတွေများလုပ်ခဲ့လို့လဲတကိုးတွေကြီးလိုက်တာရဲ့သူ့ကိုလည်းမြောက်လာတော့သူကလည်းအပင်ပေါ်ကနေမြောက်နေတာတကိုးတွေအာနာတွေပေါင်းပါတွေယာဒူးတွေရှိတယ်ကြီးတယ်နော်အလေးပြုလောက်တယ်ပြောလို့သူကဘဝင်နေပြင်းပြင်းသွားသူယာဒူးကိုတက်ပက်တာဟောနတ်ကလည်းယာဒူးတွေတက်ပက်တယ်အာနာတွေပေါင်းဝဲကိုဆွေးလန်းတက်မဲ့နေတဲ့အတွက်သူကလည်းပြင်းကြောင်ဝင်ပေါ်ကမစင်းကျင်တော့စင်းကျင်လားစင်းကျင်ပါဘူးဗျာယာဒူးကိုမဲ့တယ်အာနာကိုမဲ့တယ်ပြင်းကြောင်ဝင်ဒီဘောကမစင်းကျင်တော့ဘူးကွယ်ဒါနဲ့ပဲအောက်ကမြောက်တယ်အပေါ်ကလည်းမြောက်တယ်ဟိုကလည်းယာဒူးတွေကိုဖက်တွေ့တဲ့လောဘရှိတယ်ဒီကလည်းဖန်ဆင်းတိုင်းရလို့လိုချင်တယ်လောဘမတတ်နိုင်တော့တောက်ရည်ကနေချိုးရည်ကနေမာရတဲ့စွာဘောဇင်လိုချင်တယ်နမေကလည်းဘောဇနံအရာတိရှင်မြတ်တို့ကိုဝေသုံးဆောင်လုံးလုံးစွာသောစွမ်းဘောဇင်တွေကိုဖုံးပေးသုံးဆောင်ရန်ကတ်တူပါလေဘုရားရာတော်ထဆင်းစားတလို့တကူအာနာပါဝါရာလူကြီးတဲ့နတ်ကြီးပေါ့တို့လည်းလူချင်းနိုင်ကြံစီတဲ့အလုံးရအောင်လက်ညှိုးညွှန်ရည်ဖြစ်ပြုစွမ်းနိုင်တဲ့နတ်မင်းကြီးကိုယ်တိုင်မြင်တွေ့ရရင်ကောင်းလေစွာဘာလို့ချင်ကိုယ်တိုင်မြင်ခြင်းတဲ့ဒုက္ခဟောဒီနတ်မင်းကြီးကိုကိုယ်တိုင်မြင်တွေ့ရရင်ကောင်းလေစွာနတ်မင်းကလည်းမနေတာတော့သူ့ရဲ့ပလင်ပေါ်ကနေဆင်းလာပြီးတာဘွားကလည်းဆင်းလာတော့အယောင်တွေကတဝဲဝဲဗိမာန်ကြီးကလည်းခန်းခန်းနာနာတဲတဲဝါဝါကြီးတွေ့ရတော့ယသိအားလုံးအံ့ဩသွားကိုယ်တိုင်ကိုယ်ရမြေဝါထင်းထင်းပြလိုက်တဲ့အခါမှာမြင်တွေ့ရတဲ့အဆောင်အယောင်တွေကအကြီးကျယ်ဘူးလားကြီးကျယ်ပါဗျာဒီချိန်မှာမေးတယ်အသိဉာဏ်မင်းကြီးအဲ့ဒီလိုအဆောင်အယောင်တွေခန်းခန်းနာနာနဲ့ယာလူကြီးကြီးမားမားဘဝတွေပြည့်စုံတာလူရကိုလည်းဖန်ဆင်းပေးနိုင်တာဟာဘာတွေလုပ်ခဲ့လို့လဲနမင်းကြီးဘာတွေလုပ်ခဲ့လို့ပဲဗျာအဲ့ဒီလိုမေးတဲ့အခါမှာနမင်းကြီးကရှစ်မာဘုဇ္ဇတာအဲ့ဒီမေးကိုတော့အရှင်မြတ်ဒီကျွန်ုပ်ကိုမမေးပါနဲ့ဗျာရှစ်လို့ပါတလောက်ခန္ဓာထေဝါရဲ့ဘုံမိမ္မာန်ကြီးနဲ့လူရာကိုဖန်တီးပေးနိုင်တဲ့တကုရှင်ဘာတွေလုပ်ခဲ့လို့ဒီတကုတွေရတာလဲပြောစမ်းမှာဆိုတော့ရှက်လို့မာဘုဇ္ဇရာဒီမေကွန်တွေကိုတော့အရှင်တို့မမေးကြပါနဲ့ဘုရားပို့ပါဘူးသိချင်လို့အတုယူချင်လို့ပြောပါလို့အတန်တန်ပြီးတော့မှနမင်းကြီးကရှိတယ်ကျွန်ုပ်လေးတစ်ခုသောဘဝမှာအင်မတန်ဆင်းရဲလူဆင်းရဲလေသမားလေးဖြစ်ခဲ့တဲ့ဘုရားအနာရမိတ်တထေးကြီးရဲ့အိမ်မှာပေါ့တနေ့တော့အခါဘုရားတပည့်တော်လေရကိုင်းကျော်ဒီမှာဖြစ်သွားလာပြီးတော့နွားတွေနဲ့လေထွန်ရတဲ့ဘုရားဥပုံဒီမှာတပည့်တော်မသိတယ်ဥပုံဒီရဲ့လူမသိလို့လေဝင်းမှာနွားတွေနဲ့ရေပေါင်းတဲ့လေဝင်းကြီးကိုထွန်ပေးရတယ်ညနေမိုးချုပ်တော့အိမ်ကိုပြန်အနာရမိတ်တထေးကြီးရဲ့အိမ်ကိုပြန်လာတဲ့အခါနာရမိတ်တထေးကြီးကနေလေတွေကဟိုလေရလုံးသားကိုမင်းတို့ဥပုံဒီကိုပြောချသလားမှန်လားပါဒီနေ့ဥပုံဒီလို့မပြောမိလိုက်ပါဗျာဟေးဥပုံဒီမပြောမိလိုက်တဲ့အတွက်ထုံလုံးကြီးချမ်းပြီးနွားနှကောင်ဆွဲလို့လေရတဲ့သွားပြီကဲဒါဆိုရင်လည်းထားလိုက်တော့
nhớ rằng tu tiêu thế rồi về chết và nêu rồi chết nhớ rằng lễ cho toa lễ cho nhau cha tiêu rồi ta thầm mê chết lại ba ngã na lui ta thế gì nè hô mi gali aso ta e đâu cho đâu ta đi alo jadi u hô sao ya mê na lui ta thế gì ye tu ye nhí nghe lễ aso cho đi alo apa mê jadi u hô sao ya mê khăn đuôi đi cô si cho ba hori khăn đuôi đi cô si cho ba sát tu mà đủ lâu đủ ta thay đuôi tân đi đâu u hô sao ya mê phải ăn gì chứ mà đốt đi ta cầm thân cô lệ si bien ya mê giờ về mỗi cái chi lệ tôi toa ye ai va sơ sơ quay ya yo giờ ya hori khăn đa phi đi ba đa ga giờ về ngã sa chi hoa sâu nên ta gì à mà chi cú lo xây khe mà nó luôn tuyên bị đó đi đi phải ăn chi mà u sao cầm thân chi ga mê câu này là lâu đi mà bia mê u là lệ thọ này giàu tràn nhân đi bia là mua chỗ đi thầm yêu với nhiều chi này đó để giàu sa chết ra đấy ni đấy rồi thầm yêu với mà lưu đi xí ra cha khởi đi cái này mi đi cái này thầm yêu đi vào em đi vào lưu tao số đi ra đấy ở tại đây cái khu đó tích xây thầm yêu với gì mà lưu mà đi ra alo lệ tích xây đi đó nhìn thấy này là tôi à đó vì nào là cho đi ao hết thầm yêu sao lưu đi về toán đi ra đấy đi đấy rồi thầm yêu với mà lưu đi xí xí ca ca thầm yêu về em về biểu số đi này đâu đi ao mà lưu à mà làဟုတ်တယ်အရှင်ဒီနေ့သမင်းလည်းတယောက်စာပဲချက်တာအရှင်တယောက်စာပဲချက်တာလေဒါဆိုရင်တတိကြီးနဲ့အေးလူငါးတွေဘယ်သွားကြလဲအရှင်ဒီနေ့ဥပုပ်နေလေဗာနေလေဥပုပ်နေပါဗျာဟောဒီဥပုပ်နေမှာတတိကြီးနဲ့မြေကလေးအစုံဘလုံးချင်းတို့စတုဘရုလောက်ပူသာခရွေးကိုတဏိဌာဥပုပ်တွေစောင့်တည်နေကြတယ်ဘုရားရှိခိုးကမ္မထံအာယုန်နဲ့နေကြတယ်ဒါကြောင့်နေသက်နေတာသမင်းစားဖို့အရေးသမင်းဝဲရိတ်ထိုင်ပြီးတော့မှမစားတော့ဒီနေ့ဥပုပ်ဆောက်လို့ရသေးလားကျွန်တော်တို့မသိပါအရှင်တထေမင်းကြီးကိုမေးရင်တော့အပြည့်အစုံသိပါလိမ့်မယ်တထေကြီးရှိတော့အရှင်တထေမင်းဒီနေ့ဥပုပ်နေမှကျွန်တော်မသိရဘူးဗျာဒါပေမဲ့အခုသမင်းဝဲကြီးစားတော့မယ်အလုပ်ပါယနေ့ဥပုပ်နေအားလုံးပြုတ်ချင်းပြီးတော့ခံတွင်းအောင်တန့်ရှင်းအောင်လုပ်လို့ဥပုပ်ဆောက်နေကြတယ်ဆိုတာသိရတယ်ကျွန်တော်လည်းနေ့တဝက်လေးမြန်ဥပုပ်ဆောက်ဦးမယ်ဆိုရင်ရသေးလားတတိမေရဲ့အာရတာပေါ့နေ့တဝက်ဥပုပ်သီလဆောက်တည်မယ်ဆိုရင်လည်းရသေးတယ်နေတော့ကုန်သွားပြီအခုညပိုင်းတစ်ပိုင်းလုံးမင်းဆောက်လို့ရသေးတယ်ဒါဆိုရင်တတိမေအကျွန်ုပ်နေ့တဝက်ဥပုပ်သီလဆောက်တည်ပါမယ်လို့ညပိုင်းမှာဥပုပ်သီလစောင့်တည်တယ်နေပိုင်းမှာရလားမရပါဘူးဗျာညပိုင်းမှာဥပုပ်သီလစောင့်တည်နေခင်ကလည်းပင်ပင်ပန်းပန်းကျွေးတဲ့နွားနဲ့ရင်ပေါတယ်အလုံးကျန်းနေလုပ်ခဲ့ရတဲ့ယောက်ျားဝမ်းထဲမှာလည်းအာဟာရမရှိဟောညကြတော့လေဒါမစားပဲဥပုပ်ထပ်ဆောင်တော့လေနာယောဂဖြစ်တဲ့ဘာယောဂဖြစ်လေနာယောဂဖြစ်ပြီးကိုဘုံလေးပြီးကျော်လုံသားတွေကတတိနဲ့လေတော့ပြန်လာတဲ့ကျော်ယောက်ျားတော့လေနာယောဂဖြစ်လို့ဘုံလေးပါပြီဗျာတတိကစာနာခဲ့ကြပြီးတော့မင်းတခုခုစားမှဖြစ်တယ်လေနာယောဂတွေထနေပြီးလုံတွေလည်းပင်ပန်းခဲ့တဲ့အာဟာရလည်းမရှိတော့ဘူးအခုလည်းဥပုပ်ကိုကျိုးမှဆိုလို့စားရကိုမစားဘဲနဲ့နေ့တဝက်ရတဲ့ဥပုပ်ကလေးကိုမထိသိဘူးလားထိသိပါပါဘယ်လိုပဲကျွေးတော်လဲမစားစတုမလူလောင်လေးကိုတော့မှမစားဘဲနဲ့အထေမင်းကြီးသူများတွေကစတုမလူစားတယ်ဆိုတာတနေ့လုံးရတာကျွန်တော်ကတဝက်ကလေးတော့မှမနေရအောင်စောက်ပါလားစတုမလူတော့ကျွန်တော်မစားတော့ပါဘူးဗျာစားလားဟဲ့စားပါဘူးဗျာကျွေးမွေးတဲ့စတုမလူလေးကိုတော့မှမစားဘဲနဲ့ဥပုပ်စောက်တည်လိုက်တာမနဲ့အာယုတက်တော့လေနာယောဂပြင်းပြလို့ခန္ဓာပြည့်ကျွင်တည်ခဲ့တယ်တနေ့လုံးရတာလားနေ့တစ်ဝက်ရတာလားအဲ့ဒီနေ့တစ်ဝက်ဥပုပ်ကလေးကိုမကျူးမပေါက်အောင်ဟေးထိမ့်သိမ့်စောင့်ရှောက်သွားဖို့ကလေးကိုကြည့်ပေါ့ခ
看人物嘛见，但先往不漏见有嘿，他们路里嘛的西里嘛收路，西里路线也没天嘛个牛车里嘛收路，看人物但先也路远，是都不老啥了，都嘛你都不会呀。tu nhà lu ni ni lu masau nai ni tati ni ya chalo ni do wali ya le u achu makan nai ba bu ya sadu lu le masa ba bu lu ni ni tila ko apyat makan le sau di ayu tet do ba phit lena yoga pyin pya lu bawa pyet chwi te long ge le te long ne akha ma ni do we sau di ya le ai u bau tila achu yong chalo le ho di pe nyong we ji ma yoga zu na ji phit ge de ya ho di ji ye kana do bhai man ji ko le pai ge de lu ni ye lu a ya ya le yu yu ye phit nai do phan sin mu wi ko le pwe swan nai de ta bo shin phit ge da ni do we sau de u bau tila ba phaya pyan ma shao bu la shao ba ya da jaw ma bo sada a shin phaya do ma wei twa ne phaya tabi do ta chain ta kha ta baw ma phit sin do na tu nya ri long chao yi le ma sau the ba bu phaya yahan ri le ma khan nai ge ba bu phaya phaya ri te nan ri le ma pyu yin nai ge ba bu phaya ji je khan na le a lu ji ri ko le ma lu nai ge ba bu phaya chalo sau ti ge de ni to we u bo kali ye a chu ba phaya ma ne u la ne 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 nya do le mi mi ti la u bo ko a pyat ma khan le sau ti twa de atwat di jo de ma ya u la da jaw tu nya ri law ma lu nai ma luk nai do le u bo kali be ni to we sau ti pwe ya la da le ne lu ma mi ba le shat ta ji ye ma pyo ye ba u le ma ya la ji ke do prai da ko ye ni cha sau da la u bo sau da la u bo sau da ba ya na ba le u bo ba ya nai ba la ke tani lu ku chain na sa a ba ban ni khan twa bi no 12 နာရီမထိုးခင်အဝစား12နာရီကျော်သွားရင်ဘာမှမစားကိုရတဲ့ဥပုပ်သီလကိုအပြတ်မခံအဝနဲ့ထပ်တူကြအောင်စောင့်တည်သွားရင်ဒါတန်ဖို့ရှိလားရှိပါတယ်ဗျာအဲကောင်းကျိုးကိုမရဘူးလားမှန်ပါဗျာအဲ့ဒီလိုသီလနဲ့ပတ်သက်တာတွေအများကြီးရှိတယ်ဟောဒီအကြောင်းလေးတွေကိုသိရင်ဘုရားဘာသာတွေကကိုစောင့်တည်တဲ့ဒီသီလတစ်နေ့လေးကိုတန်ဖိုးထားမှာပေါ့ကျိုးတို့ရွာလေးမှာရမီရမလေးဥပုပ်လာဆောင်ညနေကျရင်မပြန်တော့ကြောင်းမှာပဲညာလေးမနဲ့မိုးလင်းအာယုံတဲ့ဥပုပ်ထွက်မှပြန်ရတော်ဒီမှာအဲ့ဒီလိုဆောင်အခုတော့တော်ဒီမှာလည်းအဲ့ဒီလိုရှိတော့နော်နေတော့ဆက်နိုင်ပြန်ရတော့တာတချို့ဆိုရင်အခုသီလယူပြီးဘုန်းကြီးလည်းပြန်ဘုလုံးပြန်ပေါ်လာတော့ကြောင်းမှာမရှိတော့အဲ့တော့အိမ်မှာလည်းနေတော့ကြောင်းမှာဟုတ်နေတော့အဖြစ်ဖြစ်နဲ့ဘုရားကြီးတရားကြီးတွေနဲ့ကင်းကွာရှေ့တုန်းကမနဲ့အာယုံတဲ့ဥပုပ်ထွက်မှအိမ်ပြန်တာတညလုံးကြောင်းမှမနေဘူးလားနေပါတယ်ဗျာအခုနေတဲ့လူရှိသလားရှိပါဘူးဗျာသီလယူပြီးအခုပြန်တော့မှသိတယ်ဘုန်းကြီးလည်းပြန်တော့လိုက်ပြန်တော့မှအိမ်မှာပဲနေမှာအိမ်မှာပဲနေတော့ဟောလောဘဘောမပါဘူးလားပါပါဗျာဒေါသဘောဖြစ်လာဘူးလားပါပါဗျာအမှားတွေရှိနေတယ်အကြောင်းဆိုတော့ရှိသလားရှိပါဘူးဗျာအဲ့ဒီလိုနေနိုင်မှတန်ဖိုးရှိတာကဲထားတော့ဟင်နောက်နေ့မနေ့အာယုံတက်တဲ့ဒီလေဒီပြိဿမနေနိုင်ဘူးသိတယ်ညနေ4 နာရီလောက်ပဲဒီမှာယုံထဲမှာတရားထိုင်ပြီးတော့နော်မနေနိုင်ဘူးဆိုတာသိတယ်အိမ်ကိုပြန်ပြီးတော့ကိုစောက်ပြီးတဲ့သီလလေးမကျိုးအောင်တော့ထိန်းလေးမှန်ပါပါမကျိုးအောင်တော့ထိန်းကျိုးနေတာတွေများပြီမမြဲတာတွေများနေအချိန်ကြီးမလုံနိုင်တာတွေများနေပြီဒါကြောင့်ရတဲ့နေလူနေပြကလေးမှာတန်ဖိုးရှိအောင်ဘဝကိုဒိဋ္ဌိရှိအောင်သုံးချပေးပါလို့ဘုရားကသီလနဲ့ပတ်သက်ပြီးတော့မှာရရစေကွယ်သီလရှင်းတဲ့ဗာရှင်းတဲ့သီလရှင်းပါဗျာဟောဩဃာတကစပြီးတော့ကတို့ကျိုးကစပြီးတော့အချိန်ရတော့လေးပြောပါမှန်တကယ်ဆိုရင်အဲ့ဒီဩဃာတကတို့ကျိုးတွေမှာပဲရှိဖို့နီးအဖြစ်ရှိကကြည်ပါစေဆိုတာဘာအဖြစ်တည်းကိုရှိခိုးရမယ့်ပုဂ္ဂိုလ်တွေကခင်မုန်းကြီး10 ပါးဆိုတာပါတယ်တကယ်လို့ကာယကံဝစီကံမနောကံကံ3 ပါးတစ်ပါးမှနဲ့အပြစ်တင်ခဲ့ရင်အပြစ်ရှိခဲ့ရင်ဘာလို့ရင်ကြည်တယ်လဲအဲ့ဒီအပြစ်တွေကြည်အောင်ဘာလို့သင့်တယ်လဲဆိုတာကတော့ကျိုးထဲမှာရှင်းတန်းနေအများကြီးရှိတယ်ချိန်မရဘူး
ကြောင့်မလို့လေဆိုတာရည်ရွယ်ချက်ပဲတစ်ချက်အပြည့်ရှိကကြည်ပါစေကောင်းကျိုးချမ်းသာရပါစေဒါကြောင့်ယနေ့ဘုံဘုံရဲ့ရှေ့မှာသီလစောင့်တည်တဲ့ပုဂ္ဂိုလ်ကံတော်မှာတဘာဘာဖြင့်အဖြစ်တွေများရှိခဲ့မယ်ဆိုရင်အဖြစ်တွေကြည်ရပါစေလို့ဘုံဆုတောင်းပေးတယ်ပြီးတဲ့အခါမှာကောင်းကျိုးချမ်းသာရဖို့စောင့်တည်ထားတဲ့သီလကိုမကျိုးမပေါက်မပြောင်းအောင်ထိမ့်သိမ့်စောင့်ရှောက်ပြီးတော့တကယ်ပဲမိမိဘဝကောင်းကျိုးချမ်းသာရတဲ့အထိနော်ကြိုးစားအားထုတ်စောင့်ထိန်ပါလို့ဘုံဘုံမှာရစေကွယ်ဟုတ်တယ်နော်ဘာရှင်းတယ်လဲလက်သိသွားပြီလားလက်သိသွားရင်အဲ့ဒီအကျိုးရအောင်ကိုယ်တိုင်စောင့်ထိန်ဖို့ပဲလို့လေဘုံဘုံလည်းကိုစားစောင့်ထိန်ပြီးလို့မရဘူးကောင်းတဲ့ဤပဲသင်ပြပေးခွင့်ရှိတယ်အဲ့ဒီဤအတိုင်းစောင့်ထိန်ဖို့ကတရားဓမ္မတွေရဲ့အလုပ်ပါတဲ့ကဲစောင့်ထိန်ကြပြီးတော့မှန်ရလားမှန်ပါဗျာဘာမြောက်မှန်တာရေးစချပဲဒီနေ့လူရဲ့ကုသိုလ်ဆိုဤကြံမေပုံညာဧကနာသာစယောဟောတုဤကြံမေပုံညာသဗ္ဗတ္တနာအာစီမာရှင်ဘယဤတော်တို့သည်ဓမ္မစကြာအာရောနိဝါဇူလာမြေ၌ဘုနကုံသုံးပါးနှင့်ဥပသီလကိုစောင့်တည်ကြပါကုန်၏လူတန်းရသောဒါနကုသိုလ်စောင့်တည်ရသောသီလကုသိုလ်ပွားများရသောဘာဝနာကုသိုလ်သည်ယနေ့ဗံဤအထောက်အပံ့ပါစေတည်းဤကုသိုလ်ကိုသုံးဆက်ဘုံသာဝိနည်းများအဘိုးအဘွားမိအဖဆရာသမားဆွေမျိုးညာတကာဆောင်းရှောင်းနေကြသောပုဂ္ဂိုလ်များအလုံးတို့အားအမြတ်ပေးဝေပါကုန်၏ကုသိုလ်ရှင်လူရှင်ဖြစ်သောမိတော်တို့ကိုယေဝေတာပမယေဝေတမိပမဆောင်းရှာဝိမိယေကုသိုလ်ရှင်မိတော်များနှင့်ဒီအမြတ်မြတ်ရ၍ဝမ်းမြောက်ဝမ်းသာအာတုဝဆုနိုင်သည်ဖြစ်ပါစေတည်းရှင်ဘုရားမိတော်တို့သည်